ကျွန်တော်တို့ဒီ Redmi ဖုန်းတွေကို review လုပ်လို့ရှိရင်တော်တော်များများပေါ့နော် Redmi ဖုန်း10လုံးရှိတယ်ဆိုလို့ရှိရင်10လုံးလောက်က price to performance ကောင်းတယ်မြန်မာနိုင်ငံ audience နဲ့ လိုက်တယ် game ဆော့မဲ့သူတွေအတွက်အဆင်ပြေတယ်ဒါပေမဲ့ဒီနေ့ကျွန်တော် review လုပ်ပေးမဲ့ Redmi Note 13 Pro ကတော့အဲ့လိုမျိုးတွေလက်ရှောင်တင်တယ်ဆိုတော့ဒီ Redmi Note 13 Pro Plus တုန်းကကျွန်တော်တို့ကပြေးဝယ်လိုက်ဖို့ recommend အပြည့်အဝပေးတဲ့ဖုန်းဆိုပေမဲ့ဒီ Note 13 Pro ကကြတော့ TBH Labs ကအရင်ကြီးသဘောမကျဘူးအထူးသဖြင့် game ဆော့မယ်ဆိုရင်ဒီဖုန်းကိုမဝယ်ဖို့ကိုအကြံပေးခြင်းတယ်ဘာဖြစ်လို့လဲဆိုတာကို session ပြမယ် Okay TBH Labs နဲ့ယူဆိုပါတယ်စာရဲပေါ်ကကင်းကင်းနဲ့နေအရာ Note 13 Pro က Note 12 Pro ကသက်ဆိုင်တိတိတတ်တိုးတက်လာတဲ့ဖုန်း display ပိုကောင်းလာတယ်50 megapixel ကနေ200 megapixel ဖြစ်သွားတယ် Note 12 Pro ရဲ့ Dimensity 1080 ထက် Snapdragon 7S Gen 2က 20% လောက် performance ပိုသာလာတယ်အဲ့ဒါတွေကဒီ mid range ဖုန်းတစ်လုံးအနေနဲ့တည်တာတဲ့အပြောင်းလဲတွေဒါပေမဲ့ကျွန်တော်တို့ကတော့ဒီဖုန်းကိုဝယ်တဲ့ဖုန်းတစ်လုံးကိုမမြင်ဘူးဘာဖြစ်လို့လဲဆိုတော့ဒီဖုန်းကစုံနေလို့မဟုတ်ဘူးဒီဖုန်းထက်အများကြီးပိုကောင်းတဲ့ alternative ရှိနေလို့ပြီးတော့ပို့ဆိုတာကသူ့ brand ထဲမှာပဲရှိနေတာအဲ့ဒီကောင်ကတော့တခြားမဟုတ်ဘူး Note 12 Turbo Note 12 Turbo မှာတုံးထားတဲ့ Snapdragon 7 Plus Gen 2နဲ့ဒီကောင်မှာတုံးထားတဲ့ Snapdragon 7S Gen 2နဲ့ကနာမည်ကိုကြည့်လိုက်ရင် series တူတူပဲလို့ထင်ရတယ် performance ဘယ်လောက်မှမကွာဘူးလို့ထင်ရတယ်ဒါပေမဲ့တကယ်တမ်းမှာ 7S Gen 2ရဲ့ performance နဲ့ 7 Plus Gen 2ရဲ့ performance ကရှင်လို့မရလောက်အောင်မိုးနဲ့မြေကြီးနေတာနဲ့ E လောက်ကိုကွာတယ်တုံးထားတဲ့ Cortex Core တွေကလည်းတခုမှမတူသလို clock speed တွေလည်းမတူဘူး Cortex X2 လိုမျိုး special performance core ကြီးတစ်ခုလုံးမပါတာ CPU performance မှာအများကြီးကွာသွားတယ် Adreno 710နဲ့ Adreno 725ကလည်း gaming အတွက် GPU performance က2ဆနီးပါးကွာတယ်အဲ့ဒီကအရင်မဆိုးသေးဘူးเนาะသူ့ဈေးနဲ့သူ့မလို့လက်ခံပေးလို့ရသေးတယ်အဲ့ထက်ပိုဆိုးတဲ့အပိုင်းတစ်ပိုင်းရှိသေးတယ်အဲ့ဒါက 7S Gen 2ကိုထုတ်ထားတဲ့ fabrication က Samsung technology နဲ့ထုတ်ထားတာ 7 Plus Gen 2ကကြတော့ TSMC ကထုတ်တာဆိုတော့ Samsung fabrication ကဘယ်လောက်ဆိုးလဲဆိုတာကိုသိချင်လို့ရှိရင် Snapdragon 8 Gen 1ရဲ့ thermal issue တွေ performance issue တွေကိုကြည့်ကြည့်လိုက်အဲ့ဒါဆိုသိလိမ့်မယ်ဆိုတော့အခုဒီ Note 13 Pro မှာတုံးထားတဲ့ 7S Gen 2က 7 Plus Gen 2ရဲ့ performance တဝက်လောက်ပဲရှိတဲ့အပြင်ကို Samsung fabrication မှာတုံးထားတာဆိုတော့အဲ့နှစ်ခုကြားထဲက real life performance ကဘယ်လောက်ကွာမလဲဆိုတာကိုခံမှန်းကြည့်လို့ရလိမ့်မယ်တကယ်အပြင်က real life benchmark test တွေမှာလည်းဒီ 7S Gen 2ရဲ့ stabilization က aircon မဖွင့်ထားတဲ့အပြင်ပအပူချိန်မှာဆိုရင် stability score ကို 60% ကျော်လောက်ပဲရတယ်ဆိုတော့ပရိသတ်ရေ game ဆော့မယ်ဆိုလို့ရှိရင်ဒီဖုန်းနဲ့ခုလာမဲ့နွေရာသီနဲ့ကတော့ဟန်ချက်တွေညီနေမှာပဲ Mobile Legends လိုမျိုးအရန် demanding မဖြစ်တဲ့ game ခက်သေးသေးလောက်ကတော့ပြဿနာမရှိဘူး Genshin Impact လို game မျိုးနဲ့ကတော့ဒီ SoC နဲ့အားမပေးဘူးဒီ benchmark တွေ gaming test တွေနဲ့ setting တွေနဲ့ဟိုအခုဒီမှာပြထားတယ်ပြီးတော့နောက်တစ်ချက်ကဈေးနှုန်းကလည်း Note 13 Pro ရဲ့ဈေးက8256 version ဆိုလို့ရှိရင်9သိန်းဝန်းကျင်လောက်ရှိတယ်နောက်ထပ်9000လောက်ထပ်ဆိုင်လိုက်မယ်ဆိုရင်သူနဲ့ RAM နဲ့ RAM ရောတူတဲ့ Note 12 Turbo ရနေပြီ Note 13 Pro နဲ့ရှင်းလိုက်မယ်ဆိုလို့ရှိရင် Note 12 Turbo မှာအားနည်းချက်ဘာရှိမလဲဆိုတော့ဒီဖုန်းလောက် resolution မများဘူးဒါပေမဲ့ဖုန်းတစ်လုံးရဲ့ resolution က 1080p ဖြစ်ပြီဆိုလို့ရှိရင်အဆင်ပြေပြီเนาะအရင်အနီးကမကြည့်ဘူးဆိုလို့ရှိရင်မသိတာအနေထားပြီးတော့ peak brightness big brightness ကတော့1800 nits နဲ့1000 nits နဲ့ဒါဆိုတော့အဲ့ဒီတစ်ချက်တော့ကွာမယ် HDR ဗီဒီယိုတွေကြည့်မယ်ဆိုရင်သိတာမယ်ပေါ့နော်ကင်မရာကလည်း Note 13 Pro ကဒီ detail နဲ့ low light မှာနည်းနည်းလေးပိုကောင်းနိုင်တယ်ဒါတော့ပဲဆိုတော့ဒီ Redmi ဖုန်းဝယ်တဲ့သူအများစုဦးစားပေးမဲ့ performance အရာ Note 12 Turbo ကပိုရွေးတင်တယ် performance ပိုကောင်းတာတခုတည်းမဟုတ်ဘဲနဲ့ game ဆိုရင်နဲ့ပူလာရင်ထစ်လာတာမျိုးကလည်းNote 12 Turbo မှာပိုနည်းလိမ့်မယ်ဆိုတော့ game ဆော့မယ်ဆိုလို့ရှိရင်မဖြစ်မနေ4000ထပ်ဆိုင်5000လောက်ထပ်ဆိုင်Note 12 Turbo ကိုပြေးဝယ်လိုက်ဆိုတော့ဒီဗီဒီယိုအစအနေပြီးတော့အခုအထိက price to performance သမားတွေအတွက်တည်တဲ့လုပ်ပေးထားတာဗီဒီယိုအရှိကြီးမကြည့်ရအောင် okay ဆိုတော့ဆက်သိကျင်တဲ့သူတွေကဆက်ကြည့်လို့ရတယ် review အခုမှစမှာဆိုတော့ဒီကောင်းရဲ့ design ပိုင်းမှာ Redmi Note 13 Pro က Note 12 Pro ထက်နည်းနည်းလေးပိုလှလာတယ်လို့ခံစားရတယ်ဒါပေမဲ့ flashy ကိုဒီလောက်အကြီးလုပ်ထားတာတော့သဘောမကျဘူးသူရဲ့ dimension နဲ့ weight နဲ့ကအတူတူလောက်ပဲ8 mm အထူရှိမယ်187 gram ရှိတယ်
ဆိုတော့ mid range phone တစ်လုံးအနေနဲ့အနေတော်လောက်ပဲ boxy design ဖြစ်နေတော့မှမဟုတ်လို့ cover မတက်ဖဲနဲ့လိုက်ထဲမှာကန်ရတာတော့အရင်ကြီး comfortable မဖြစ်ဘူးအဲ့တော့ Gorilla Glass Victus ကိုသုံးပေးလာတာကတော့သဘောကျစရာ back cover က texture လေလက်ရအရင်မထင်ဘူးဆိုတော့အဲ့ဒါလည်းသဘောကျစရာအရင် Note 11တို့ Note 12တို့ကင်မှုတဲ့သူတွေအတွက်က hand feeling အရဘာမှပြောင်းလဲမရှိဘူးလို့ပြောလို့ရတယ် display က Note 12 Pro ထက် on paper မှာနှစ်ဆလောက်တိတိတသားပိုလင်းလာတယ်ဒါပေမဲ့ HDR ဗီဒီယိုကြည့်တာမဟုတ်ဘူးလို့စူးပြဲနေတဲ့နေအောင်အောက်မှာမဟုတ်ဘူးလို့ဆိုရင်အရင်တည်ထားမိမှာမဟုတ်ဘူး resolution ကလည်းထုံနည်း၎င်းပဲတော့ပိုကောင်းလာပြီမဲ့ 2K display တွေလောက်ကြီး sharp မဖြစ်ဘူးဒါပေမဲ့ဒီနှစ် Note 12 series ရဲ့ panel quality ကတော့တော်တော်လေးပိုကောင်းလာတာတော့သတိထားမိတယ် color တွေတော်တော်လေးဆိုတယ် HDR ဗီဒီယိုတွေကြည့်မယ်ဆိုလို့ရှိရင်တော်တော်လေးလင်းတယ်ပြီးတော့ဆိုအိနေတာပဲဆိုတဲ့ခံစားချက်ကိုရတယ် Netflix ကြည့်လို့ကောင်းတယ်ပေါ့နော်ပြီးတော့ 120Hz လည်းရမယ် in display fingerprint scanner လည်းပါမယ်ဒီဈေးနဲ့ဒီ panel ကြီးနဲ့ကတော်တော်လေးတန်တယ်လို့ပြောလို့ရမယ်အတန်တော်တော်ကျဲတဲ့ stereo speaker လည်းပါတဲ့အတွက် multimedia consumption အတွက်မှာဒီဖုန်းကိုဒီဈေးမှာတခြား brand တွေကပြိုင်နေတဲ့ကောင်ရှားလိမ့်မယ်မရှိဘူးလို့ထင်တယ်ရှိတော့မရှိတော့ဘူးကင်မရာကလည်း200 megapixel ဖြစ်သွားတဲ့အပြင် aperture က f1.7 ဆိုတော့အရင် Note 12 Pro ရဲ့ f1.9 တုန်းကထက်လိုလိုက်တွေမှာပိုကောင်းလာတယ် depth of pixel binning mode မှာဆိုရင်ပြောပါတယ်200 megapixel mode မှာတော့လိုလိုက်ကတိတ်မကောင်းပြီးတော့ OS ပါတာလည်းသဘောကျစရာဒါပေမဲ့ color တွေကတော့အရင်ကြီး true to life မဖြစ်ဘူးဒီကျန်တဲ့8 megapixel ultra wide နဲ့2 megapixel macro ကတော့ Note 12 Pro နဲ့အတူတူပဲ16 megapixel selfie camera ကလည်းအတူတူပဲဆိုတော့ test shot လေးတွေကိုတစ်ချက်ကြည့်လိုက်ဘက်ထရီကအရင်နှစ်တုန်းကထက် 100mAh ပိုများလာတယ်9100mAh ဆိုတာကတရက်ကောင်းကောင်းသုံးလို့ရတယ်ရွှေတာသုံးမယ်ဆိုရင်တရက်ခွဲလောက်ကောင်းကောင်းအသုံးခံတဲ့အနေထားအားပြန်သွင်းမှုကိုလည်း 67W fast charging ထည့်ပေးထားတယ်0 to 100ကို45မိနစ်ဝန်းကျင်ပဲကြာမယ်ဒီဘိုင်းကလည်း mid range phone တစ်လုံးအနေနဲ့မှာဒါအားရစရာပဲဆိုတော့အဆုံးသတ်ရရင်ဒီဖုန်းက game တိတ်မဆော့တဲ့ multimedia consumption အသုံးများမဲ့တာမန် user တွေအတွက်တခြား brand တွေနဲ့ရှင်လို့ရှိရင်လုံးဝကိုတန်တယ်တခြား brand တွေမှာဒီလောက်ကောင်းတဲ့ဟာမရှိနိုင်ဘူးဒါဝန်ခံရမှာပဲပေါ့နော်ကင်မရာကလည်းသူ့ဈေးမှာအထိုက်အလျောက်ကောင်းတယ်ဒါပေမဲ့ Redmi Note series ရဲ့အဓိက target ဖြစ်တဲ့မြန်မာပြည်လူထုကြီးပေါ့နော်P2P သမားတွေအတွက်ကတော့ game ဆော့မဲ့သူတွေအတွက်ကတော့ခင်ဗျားတို့လက်ဆောင်တဲ့ဖုန်းဆိုတော့ခင်ဗျားတို့ရော Note 13 Pro ဘယ်လိုမြင်လဲလက်ရှိသုံးနေကြတဲ့အထက်မှာအဆင်ပြေကြလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့